ပြည်တွင်းလူငယ်မိသဟာယအသင်း IYF ကဦးဆောင်ပြီး2016ရဲ့ Christmas Opera Musical ပွဲတော်ကိုကျင်းပတော့မှာဖြစ်ပါတယ်ဒီသတင်းကိုတော့စုစုမျိုးပိုင်ပေးပို့ထားပါတယ်ရှင2016ခုနှစ်ရဲ့ Christmas Opera Musical ပွဲတော်မှာပြည်တွင်းလူငယ်မိသဟာယအသင်းကလူငယ်တွေရဲ့ဖျော်ဖြေမှုတွေကိုဒီဇင်ဘာ23ရက်နေ့ကနေ25ရက်နေ့အထိရန်ကုန်မြို့မင်းတပ်မလန်က MCC ခန်းမမှာ3ရက်ကြာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာ Classical Music နဲ့ပတ်သက်ပြီးလူကြိုက်မြန်လာတာကိုတွေ့ရတာကြောင့်ဒီပွဲဟာအောင်မြင်တဲ့ပွဲတစ်ပွဲဖြစ်မယ်လို့ပွဲစီစဉ်သူကပြောပါတယ်။အဓိကဒီပွဲရောကြအခုချိန်က Christmas ရာသီဖြစ်တဲ့အခါကျတော့ Christmas ပွဲအနေနဲ့ကတိတ်ပြီးတော့မှမင်းများဆက်ဆံမရှိဘူးပေါ့နော်။အဲကြောင့်အမတို့အဓိကဒီ Christmas ရာသီရောက်လာတဲ့အခါမှာလူတိုင်းက Christmas ပွဲတော့လုပ်ကြတယ်။ဒါပေမဲ့ဒီအထိပ္ပယ်လေးလေးနက်နက်ဒီမသိရှိရတာလည်းရှိတယ်။ Christmas ရဲ့အနှစ်သာရပျောက်ရှမ်းလာခဲ့တဲ့နေရာတွေလည်းအများကြီးရှိတဲ့အခါကျတော့ဒီပွဲလုပ်ချင်အပြင်မှာတော့ Christmas ရဲ့အနှစ်သာရစစ်စစ်ကိုဖော်ပြပေးခြင်းနဲ့ Christmas ကဘာလို့လုပ်ရတာလဲ Christmasဘလို့ဖြစ်ပေါ်လာတာလဲပေါ့နော်ပြီးဒီ Christmas အဖြစ်အမတို့တွေကဘလို့ဝမ်းမြောက်ခြင်းခံစားရလဲဆိုတော့ဒီအရာလေးဖော်ပြပေးချင်တာပါဒီပွဲမှာအဓိကအစီအစဉ်အနေနဲ့မိသားစုအတွင်းမှာဖြစ်နေတဲ့ပြိပခါတွေကြောင့်ပျော်ရွှင်မှုတွေဆုံးရှုံးနေတာကိုတရုတ်ဖော်တင်ဆက်ထားတယ်မိသားစုတွေသာတရုတ်ဖော်ကိုဒီနှစ်မှာထည့်သွင်းဖော်ပြထားတာပါကျွန်တော်လူငယ်အချက်ချင်းပေါ့နော်ဖိတ်ခေါ်မှုတွေလည်းရှိတယ်ပေါ့နော်ဒီကျွန်တော်တို့ဆိုလဲတစ်ချိန်ကဒီလေလွင့်ခဲ့တဲ့လူငယ်တွေဖြစ်တဲ့အခါမှာကျွန်တော်တို့ ਨੇ ဘွားတို့လူငယ်တွေလည်းပေါ့နော်ပျက်စီးနေတဲ့လူငယ်လေးတွေကိုကျွန်တော်တို့ကဒီဘွဲခေါ်ပြီးတော့လက်ချာလေးလည်းနားထောင်ခိုင်းတယ်ဒီဘွဲမှာပါဝင်တဲ့အကတွေအဆိုးတွေဒီ music ပေါ့နော် music နဲ့ပတ်သက်တဲ့ဒီအတီးပိုင်းတွေတို့စိတ်ဝင်စားတဲ့အခါမှာတို့လည်းလာရောက်ပြီးလေ့လာလို့ရအောင်လည်းတို့တို့ကပြင်ဆင်ပေးရပါတယ်လို့ဒီဘွဲမှာပြည်ရင်းလူငယ်မိသက်ဟာရအသင်းရဲ့လူငယ်ဂီတပညာရှင်တွေအကအဖွဲ့တွေရဲ့ဖျော်ဖြေတာတွေအပြင်စိတ်ကပါနဲ့ပတ်သက်ပြီးမိုင်းလက်ချာကိုပို့ချမယ့်အစီအစဉ်လည်းပါဝင်မှာဖြစ်ပါတယ်လက်မှတ်တွေအနေနဲ့3000 5000နဲ့ 8000 ကျပ်တော့ဖြစ်ပြီးတော့ IYF Scenario မှာရောင်းချလိုက်ရရှိပါတယ်။ကျွန်မစုစုမျိုးပိုင်းပါ